နာမည်ကိုသုံးပြီးအလှူခံနေတဲ့သူတွေကိုထိထိမိမိသတိပေးလိုက်တဲ့ထူခန့်ကျော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ထူခန့်ကျော်ကမြန်မာနိုင်ငံမှာ Brighter အလုပ်တွေကိုလုပ်ကိုင်တဲ့အနုပညာရှင်တွေရဲ့တယောက်အပါအဝင်ဖြစ်ပါတယ်။ရတနာ၃ပါးရဲ့ဂုဏ်ကျေးဇူးနဲ့စေကူသပေးလာတာ၅နှစ်နီးပါးရှိသွားပါပြီ။ဒီနေ့အတော်အတွင်းမှာတော့ထူခန့်ကျော်ကပုံနာမည်ကြီးလာခဲ့ပြီးသူရဲ့စေကန်းကိုလည်းလာရောက်ကူသသူတွေများပြားလာခဲ့ပါတယ်။ထူခန့်ကျော်ကကူသပေးတဲ့၅နှစ်အတွင်းသူကြောင့်တည်ဆုံတဲ့သူမရှိဘူးလို့တရားဝင်ပြောထားခဲ့ပါတယ်။ဒီကနေ့ခေတ်မှာစေယုံစေကန်းတွေကိုသွားတဲ့အခါဂုဏ်ကျေးဇူးများအားကြောင့်မြစ်တာကြီးနဲ့ကုသပေးတဲ့ထူးခန့်ကျော်စီမှာလူနာတွေကအားကိုးတကြီးလာရောက်ပြသနေကြတာဖြစ်ပါတယ်။ကင်ဆာယောဂနဲ့တခြားယောဂမျိုးစုံကိုပျောက်ကင်းအောင်ကုသနိုင်တယ်လို့နာမည်ကြီးလာခဲ့တာကြောင့်ထူးခန့်ကျော်ရဲ့အိမ်ရှိမှာတန်းစီနေတဲ့လူအုပ်ကြီးကလည်းမနှိမ့်လှပါဘူး။ထူးခန့်ကျော်စီကိုလာရောက်ကုသပေးတဲ့နောက်ထမင်းမစားနိုင်တဲ့လူနာတွေလည်းထမင်းစားနိုင်တယ်လို့စကားမပြောနိုင်တဲ့သူတွေလည်းစကားပြောနိုင်သွားကြပါတယ်။ထူးခန့်ကျော်စီမှာလာရောက်ကူတာတာတွေကတနေ့တနေ့ကိုထောင်ချီများပြပါတယ်။လူနာတွေကများပြီမဲ့ပင်မနေလို့မထင်မဲ့ကုသိုလ်ထုတ်ကြီးလာပေးတယ်။ပါရမီဖြည့်တယ်လို့သဘောထားပြီးတော့ဒါကူတာနေသူဖြစ်ပါတယ်။ထူးခန့်ကျော်ကလူနာတွေကိုဘလောက်များများမြစ်တာကြီးနဲ့ကူတာနေတာဖြစ်ပြီးတော့အလူငွေကောက်ခံတာမျိုးတစ်ခါမှမရှိခဲ့ပါဘူး။လာရောက်လူတန်းသူတွေရှိရင်တောင်ထူးခန့်ကျော်ကလူတိုင်းကိုလက်မခံမဲ့ဘယ်ကနေလာလူတာဘာလုံးလုံးတာလဲဆိုတဲ့မေးခွန်းတွေကိုမေးလို့ရှိပါတယ်။တချို့တွေကထူးခန့်ကျော်ကူတာပေးတာပျောက်ကင်းလို့လယ်ရီရောင်းပြီးတော့လာလူကြပါတယ်။ဒီလိုလာလူတာမျိုးဆိုရင်တော့ထူးခန့်ကျော်ကလုံးဝလက်မခံပါဘူး။အစင်မပြေတဲ့လူတွေနဲ့အစင်မပြေတပြေလူတွေစီကနေလဲလာလူရင်လုံးဝလက်မခံပါဘူး။ထူးခန့်ကျော်စီကိုလူတိမခံနိုင်တဲ့လူတွေလာရောက်ကူတာပြီးတော့ပျောက်ကင်းသွားတာတွေလည်းရှိပါတယ်။သူတို့တွေကလူတော်ကိုလည်းလူတိမခံစင်တာကြောင့်ထူးခန့်ကျော်ကမတင်ပေးဖြစ်တာပါ။ထူးခန့်ကျော်စီကိုဒိန်ယာထောင်ချီလာရောက်လူရန်သူကားလူရန်သူတွေလည်းအများအပြားရှိပါတယ်။အခုနောက်ပိုင်းမှာတော့ထူးခန့်ကျော်နာမည်ကိုသုံးပြီးတော့လိန်လေအလူခံတဲ့အကောင့်တွေရှိလာခဲ့ပါတယ်။နာမည်အကောင့်တွေလိုက်လို့ပြီးတော့အလူငွေလွှဲခိုင်းတာတွေစေးရောင်းတာတွေရှိလာတာကြောင့်ထူးခန့်ကျော်ကလူမဲ့သူတွေကိုအလိမ်မခံရအောင်တတိပေးနေပါတယ်။အလူခံရင်ထူးခန့်ကျော်အတုဖြစ်ပြီးတော့အလူမခံမှသာထူးခန့်ကျော်ဖြစ်ကြောင်းကိုရှင်းပြနေရပါတယ်။တချို့ကလည်းထူးခန့်ကျော်ကိုနာမည်ဖြတ်ချင်တာကြောင့်စေးသွားကူးတဲ့အခါအလူငွေတွေထည့်ရတယ်ဆိုပြီးတော့ပြောလို့ရှိပါတယ်။ထူးခန့်ကျော်ကသူစေးကူးသားစင်မှာကူးသားစီကောက်ခံတာမျိုးရှိရင်လူအများရှိမှတည်းအားလုံးသိအောင်ပြောလိုက်ပါဆိုတဲ့အထိကိုကိုကိုယုံကြည်မှုရှိရသူပါ။ခုနှစ်ရက်သားသမီးရဲ့စေးဘိုးကိုလိန်လေအလူခံသူတွေကဒီဘဝမှာပဲကောင်းစားမှာဖြစ်ပြီးတန်တရာအဆက်ဆက်အကျိုးဆက်ရမယ့်အကြောင်းကိုလည်းထူးခန့်ကျော်ကသတိပေးသွားခဲ့ပါတယ်။လူနာတွေကိုမြတ်တာကြီးနဲ့ကုသပေးနေတဲ့ထူးခန့်ကျော်ပေါ့ပရိသတ်ကြီးရဲ့အမြင်ကိုလည်းပြောပြပေးခဲ့ပါအောင်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းပရိသတ်ကြီးရောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။